Daga, Salida Bibare, Tadadogo, Fred Elwood Diplomate Debime, Estradadi Yapibare, Fred Elwood Diplomate Go Adoga, Apiga, Jarajanoga, FWD Sovido Comane, Fred Elwood Diplomate, Padre Lotale Soloshi, Website Ma, Fred and Pagan Sovido Shibare, Fred and Gajarajano, the website go way like Dani Prama Uso, so the Miniade, the Essay Bible, no, Pagan Gajaro, the General Dedali, the Daylight, Eddie Dedago, the Nakuegani Biro, the Dedabe Matabi, the Send, Arubaran Lupe, the Yasuvero General. Metalo Yari, Edima Solution, a cool Atamaga, Fred and go back, they map today. Fred and Suraga Jaro, the website, a sit me now, Bono Uma Subazo, www.facebook.co, so do Yaita like Dane, Tonodo, me to any other, the amount of bone, do a biolushi, a young lady, and be a D, do ye, Kalo Tribo, no, Dale to go to no mini Arab today, and I do go to no Balu Conale Solution, the website, my solution, Fred and Locona Bono, do ye, shoe I do go to no do day, Biabeda. ဟုတ်ပြီဆိုတော့ဒီနေရာမှာတချို့တွေကဒီဝက်ဒီဗလော့ပ်မန့်ပညာရပ်ကိုသင်ကျင်တာပေါ့နော်ဥပမာဆိုပါစို့ဘယ်ကန်ကိုသွားခြင်းလဲဘယ်ကန်ကိုသွားခြင်းလဲဆိုလို့ရှိရင်ကျွန်တော်ဖရန့်အန်ကိုကြတော့မကျွမ်းချင်ချင်ရေနေပေါ့နော်မဖြစ်မနေကျွန်တော်တို့တီးကိုတီထားတဲ့ရမယ်အထဲမှာပါဝါပြီကျွန်တော်မကျွမ်းချင်ချင်ရေပေါ့နော်ဒါကိုကျွန်တော်ကတီထားမယ်ဘာလို့လဲဆိုလို့ရှိရင် ဒီဖလက်အန်ကိုတွားပြီးတော့တင်ကျဲပြီပေါ့နော်အဲ့ဒါလိုမျိုးတင်ကျဲနေဆိုလို့ရှိရင်ကျွန်တော်တို့မှာဒီပထမဦးဆက်စွန်းနေနဲ့ဘာတွေလိုအပ်တာလဲဆိုပြီးတော့တချို့တွေကမေးကြတယ်ဆိုတော့ဘာလေလိုအပ်တာလဲဆိုလို့ရှိရင်အဲပြောပြမယ်အနည်းဆက်ဆိုပြောမယ်ဆိုလို့ရှိရင်ကြာသာတို့အနေနဲ့ကွန်ပျူတာတစ်လုံးရှိရမှာပေါ့နော်ကွန်ပျူတာရှိမှလည်းကျွန်တော်ရေးမှာအစီအပြင်မယ်ဖုန်းနဲ့ဆိုလို့ရှိရ
Video recording in a solution, a video record, no video record, but the zone and in a solution, a bezo matacare, nale to out of carne, shape ya like the how video record, my mother that you can normally with solution, or not at the same in it, the zodo any days to darin it, sabido, ladebono, so raja that do the wet development in a yakutem, so we see each other to any neck, keyboard liquid, shipo, mianzia, malobu, จ้าๆล่ะเลยโซลูชั่นเนาะตัวตัวออโตเมติกที่ไม่เหมียบาบุไม่เหมียบาเนี่ยโซลูชั่นเนาะตัวตัวเหมียวาเลยไม่จนรู้ตาลูเราชามาไม่เข้าบุสรเอาจ้าๆตัวนี้เนี่ย AST เออบาริเตมาเลยโซลูชั่นจ้าตาตัวอันนี้เนี่ยที่แฟร์แอร์มาโซลูชั่นมันเพิ่มมาในเตียมาก็HDMI SCSA Java Script ก็มันเพิ่มมาในเตียมาเพิ่มเด HDMI ก็จ้ารอที่ตัวเยที่ไฟก็ชาร์จไปแล้วเนาะ CSS ก็จ้าตัวอยู่อันนี้ก็ชาร์จไปแล้วJava Script ก็จ้าตัวบีเฮียบีก็เลิกไปแล้วสูบาสูเอชดีเอ็มเอชดีเอ็มเอก็จ้ารอเช่นพิวอ่ะมันโซลูชั่นบลูบลูมเลยสูบาสูจ้ารอตัวไตเติลเซาเซาเดอะเดี๋ยวเนาะสอรี่ไตเติลเซามาไตเติลเซาเดอะบ่ไตเติลเซา
အဲ့ဒီတိုင်းကိုလူတွေကကြည်လိုက်မယ်ဟာဒီတိုင်းကအယိုးကျဲကြီးဖြစ်နေတယ်မလားလဲမလားလူနေလို့လည်းပဲဆက်ပြေးမှာမဟုတ်ဘူးလို့ဆိုတော့အကာလေးဘာညာဘာမရှိဘူးလေဟုတ်တယ်မလားဆိုတော့ဒုတိယတစ်ဆင့်အနေနဲ့ကျွန်တော်တို့ဘာလေးကိုဆက်ပြီးတော့လေ့လာရမှာလဲဆိုလို့ရှိရင် CSS ကိုဆက်ပြီးတော့လေ့လာရမှာဖြစ်တယ် CSS ကဘာလဲဆိုလို့ရှိရင် CSS ကကြတော့ cascading style sheet ဆိုပြီးတော့ခေါ်တာပေါ့နော် HTML ကကြတော့ hyper text maker လောက်ကိုပါ CSS ကကြတော့ cascading style sheet ဆိုပြီးတော့ခေါ်တယ်သူကကြတော့ style တွေကိုလှုပ်ပေးတာဟုတ်ပြီဘယ်လိုမျိုးလှုပ်ပေးတာလဲဆိုလို့ရှိရင်ခုနကအယိုးကျဲနေတဲ့တိုက်ကြီးတစ်ဆောင်းအဲ့တော့အဲ့ဒီတိုက်ကြီးကိုကျွန်တော်ကဘာလို့မှလဲဆိုလို့ရှိရင်ဒီမန်လေးတွေတွားပြီးတော့ကာလိုက်မယ်အဲ့ဒါနော်မန်လေးတွေတွားပြီးတော့ကာလိုက်မယ်ပြောလို့ရှိရင် like ကလေးတွေလုံးလိုက်မယ်အချောင်းကိုကြတော့ဘာလေးတွေထားလိုက်မယ်ပြောဘယ်နေရာမှာဘလို့တွေနဲ့အလလေးတွေဆင်လိုက်မယ်ဘတ်အချောင်းကိုဘလို့မျိုးထားလိုက်ပါလဲစသဖြင့်ဒါတွေတွေအားလုံးကောက်ကဒီ CSS ကနေပြီးတော့လုပ်ပေးတာဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် CSS ကလာပါဖို့အတွက်နော်လာလာပါပါတတရရက်ဖြစ်ဖို့ address CSS ကနေပြီးတော့လုပ်ပေးတာဖြစ်တယ်နောက်တစ်တစ်ခုကဘာလဲဆိုလို့ရှိရင်တော့ JavaScriptဟုတ်တယ်နော် JavaScript JavaScript ကခြားသူက behavior တွေကိုလှုပ်ပေးတယ်ဆိုပါဆိုကျွန်တော်တို့တွေ supermarket ကိုသွားမယ်အဲ့တော့ supermarket ကိုသွားတဲ့အခါမှာဆိုလို့ရှိရင် supermarket ရဲ့အရှိတ်ကိုရောက်တာနဲ့တကားလေးက automatic ပွဲသွားတယ် slide show ပေါ့နော်တကားလေးက automatic ပွဲသွားတယ် slide slide နော်တကားလေးက automatic ပွဲသွားတယ်အဲ့ဒီမှာဆိုလို့ရှိရင်ဒါဒီဘယ်လိုမျိုးလဲဆိုလို့ရှိရင်လူကသွားလိုက်တယ်ကျွန်တော်တို့ရဲ့ခြေတံကိုကြားသွားတယ်ဟုတ်တယ်နော်ထားပါတော့သူက sensor ပေါ့အဲ့သူက sensor လေးကကျွန်တော်တို့လာမန်းသိသွားတယ်အဲ့သိသွားတော့တကားလေးက automatic ပွဲသွားတယ်အဲဒါဆိုလို့ရှိရင် user တွေအတုံးပြတာပို့ပြီးတော့မိုက်သွားတယ်။ဟုတ်တယ်နော် user တွေကကိုယ့်ကိုတကားလေးဟိုအားကျိုးမဲ့တဲ့နဲ့ဖွင့်နေစရာမလိုဘူးလေဟုတ်တယ်မလားအားကျိုးမဲ့တဲ့နဲ့ဖွင့်နေစရာမလိုတကားရှေ့ကိုရောက်လာတာနဲ့သူ့ဟာသူ slide တွေကဒီတိုင်းလင်းပွဲသွားတယ်ဒါကိုကျွန်တော်က JavaScript လို့ခေါ်နေ user တွေတုံးပြလို့လွယ်အောင်အဲကျွန်တော်တို့ကဒီလှုပ်ပေးတာပေါ့နော် user တွေရဲ့ experience UX ပေါ့နော်အဲ user တွေရဲ့UI UX ပေါ့နော် user ရဲ့ experience ကိုကျွန်တော်တို့ကအကောင်ဆုံးဖြစ်အောင်လုပ်ပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့နားလည်မယ်လို့ထင်ပါတယ်ဒါဆိုလို့ရှိရင် HTML CSS JavaScript ကဘယ်နေရာမှာဆိုတာလဲဆိုတော့ကျွန်တော်တို့နားလည်နေပြီသားဟုတ်ပြီနောက်တစ်ခုကိုသွားမယ်အဲ့တော့ဒါတွေပဲပြီးသွားမှာလဲဆိုတော့မပြီးသေးဘူးကျွန်တော်တို့တွေခုနလိုမျိုးတိုက်ကြီးဆောင်မယ်ဟုတ်တယ်နော်တိုက်ကြီးဆောင်တဲ့အခါမှာဆိုတော့တိုက်ကြီးမဆောင်သေးဘူးနော်တိုက်မဆောင်ပဲနဲ့ကျွန်တော်တို့ဒီဒါလေးတွေကဆိုပါဆိုအင်ဂျီတထည်ချုပ်မယ်အင်ဂျီတထည်ချုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဘာတွေလိုအပ်တယ်လဲဆိုတော့ပိတ်စာလိုအပ်တယ်ဟုတ်တယ်နော်အင်ဂျီလိုအပ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပိတ်စာလိုအပ်တယ်ပြောရလို့ရှိရင်အယောင်လေးတွေထည့်ဖို့လိုအပ်တယ်အဲ JavaScript ရတော့ခဏလေးထားတာဟုတ်အဲ့တော့အဲဒီပိတ်စာလိုအပ်တယ်အယောင်လေးတွေထည့်ဖို့လိုအပ်တယ်အဲ့ဒါကိုမှမှကျွန်တော်တို့ကိုယ်တိုင်အင်ဂျီချုပ်တက်နေတယ်ကိုယ့်ကိုယ်အင်ဂျီချုပ်တက်နေတယ်အဲ့တော့ကိုယ့်ကိုယ်အင်ဂျီချုပ်တက်နေလို့ပထမဦးဆုံးတဲ့အချီထိုးရမယ်ဟိုတိုင်းရမယ်ဒီတိုင်းရမယ်စသဖြင့်အစုံမျိုးစုံကျွန်တော်တို့လုံရတော့မယ်အဲ့ဒီမှာကျွန်တော်တို့ကအဲ့လိုမဟုတ်ဘူးကျွန်တော်ဆိုင်ကိုသွားလိုက်မယ်ဆိုင်ကိုသွားပြီးတော့ ready made အနေနဲ့ကျွန်တော်ကလမ်းပြီးတော့ဝယ်လိုက်မှာအင်ဂျီကို NTA ဒီအင်ဂျီလေးတစ်ထည့်ကျွန်တော်ကိုရောင်းပါလားအဲကျွန်တော်ဒီကြားသေးတဲ့တက်ဖို့တို့အတိုင်းပေးပါမယ်ဘာညာအဲ့လိုမျိုးသွားပြီးတော့ဝယ်လိုက်တယ်ဒါဆိုလို့ရှိရင်ကိုဘာမှမပိတ်မယ်ကောက်ဝါတာဒီဘာကောက်ဝါရယ်ဆိုတော့ pass ကောက်ဝါရယ် pass လေး3 4 5တက်ကောက်ပြီးကျွန်တော်အင်ဂျီတစ်ထည့်ရလာတယ်မဟုတ်ဆိုလို့ရှိရင်ဒီကျွန်တော်တို့စောစောကနေပြီးတော့ချုပ်လိုက်ညနေကြမှာအဲ့ဒါမှဒီတိုင်းပါအော်ဖြတ်ပါအော်ဒီလိုမျိုးစသဖြင့်လုံနေရမယ်အဲ့ဒီမှာကျွန်တော်ကဒါ boost track ကိုတွားပြီးတော့တက်ထားမယ်ဆိုလို့ရှိရင်တော့ခုနက ready made ယူသုံးလိုက်တဲ့ပုံစံမျိုးဖြစ်သွားတယ်။ဆိုတော့ HTML CSS เนาะ JavaScript ဒါတွေတွေကိုကျွန်တော်ကလုပ်ထားမယ်ဆိုလို့ရှိရင်အစကဒီအစုပ်ဒီ project တစ်ခုလုံးကိုကျွန်တော်ဒီအယောင်ကဘာအယောင်ဖြစ်တယ်ဘာညာတက်ကစသဖြင့်အားလုံးကိုအစကနေပြီးတော့အစုပ်အတီကိုယ့်အကူတစ်လုံးမကျန်ကျွန်တော်ရေးရတာပြီး response လုပ်တာတို့ဘာလို့ညာလို့ဆိုလို့ရှိရင်ကျွန်တော်အရင်ကြီးတွားပြီးတော့ချိန်ရမှာဖြစ်တယ်။အဲ့ဒီအတွေ့အကြုံမလို့ကျွန်တော်ကလည်းဝအပိတ်ဘန်းတော့မခံတော့ဘူးပေါ့နော်ဒီလက်တွေ့ project ကြီးတဲ့အခါမှာလောကမြန်အောင်ကျွန်တော်တို့ကလိုအပ်တယ်အဲ့တော့ user တွေအဒီ client တွေကလည်းအကိုရေမပြီးသေးဘူးလားမပြီးသေးဘူးလားဆိုတော့ CSS viewer HTML viewer တွေနဲ့ရေးနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ project က10လောက်ရေးရတယ်ဆိုပါဆိုဒါကိုကျွန်တော်က boost နဲ့ရေးလိုက်မယ်ဆိုလို့ရှိရင်ညစ်တယ်နဲ့ပြီးတယ်အဲ့တော့ဒါကြောင့်ကျွန်တော်နောက်ထပ်တစ်စက်အနေနဲ့ boost track ကိုဆက်ပြီးတော့လေ့လာရမယ် boost track ကကျတော့ CSS ရဲ့ flavor ဖြစ်တယ်သူကိုကျွန်တော်က class တွေခေါ်တော့လိုက်မယ်ဆိုလို့ရှိရင်ကျွန်တော် project ကျွန်တော်ရဲ့ website ကိုအလွယ်တကူနဲ့မြန်မြန်ဆက်ဆက်နဲ့တွားပြီးတော့ရေးလို့ရပါတယ်နောက်တစ်ခုကကျတော့ git ဖြစ်ပါတယ် git ကကျတော့ကျွန်တော်တို့ version control system ပေါ့နော်ကျွန်တော်ဒီ website တွေကအမြဲတမ်းဒီ version တစ်ခုထဲမှာရှိနေမှာမဟုတ်ဘူးအမြဲတမ်း update တွေဖြစ်လာမှာ feature တွေတကူတက်လာတိုင်းအဲ့တော့ error လေးတွေတကူတက်လာတိုင်းအဲ့တော့အပြည့်သားလို့ရှိရင် version တစ်ခုပြောင်းသွားတယ်အဲ့လိုမျိုးဒီတောက်လျှောက်လာတော့မှာဒါဆိုလို့ရှိရင်ကျွန်တော်သိထားရမှာက git ကိုသိထားဖို့လိုအပ်ပါတယ်သူဒီ VCS လို့ခေါ်ပါတယ် version control system ပါဒါလေးကိုတုပ်ပြီးပြောသူရဲ့ version ကိုသူရဲ့ကျွန်တော် code တွေကိုပြင်လိုက်တဲ့ error fix လိုက်တယ်ဘောနော် bug လေးတွေ fix ဖြစ် bug တွေကိုကျွန်တော်ကဒီ fix လိုက်တယ်အဲ့ဆိုလို့ရှိရင် version ကတစ်ခုပြောင်းသွားမယ်
အဲ့ဒါလိုမျိုးဆက်ပြီးတော့ကျွန်တော်တို့ test စစ်အနေနဲ့ဒီ version ကိုပျောက်ပျောက်ပျောက်ပြီးတော့လေ့လာဖို့အရေးဖို့အတွက်ကျွန်တော်တို့ကစ်ကိုဆက်ပြီးတော့လေ့လာရမှာဖြစ်တယ်နောက်တစ်ခုကကျတော့ကစ်ဟာပါကစ်ဟာကကျတော့ကျွန်တော်တို့ဒီကုတ်တွေကိုတောက်ပြီးတော့ ဒါလေးကိုတက်မယ်ကျွန်တော်ကဖရက်အကိုတက်မယ်ဆိုလို့ရှိရင်เนาะကျွန်တော်မှာဇော်အတန်းရှိတယ်ဖစ်တူဖစ်ပါเนาะအဲ့တော့ဖစ်တူဖစ်အနေနဲ့ကြာသားတို့လေ့လာရမှာအဲ့ဒီဖစ်တူဖစ်ဇော်အတန်းမှာကြာသားတို့အချိန်လေးတွေရှိတယ်အချိန်တွေကိုတွားပြီးတော့ကိုယ့်အကိုရွေးပြီးတော့တက်လို့ရတယ်ပြီးသွားတော့ရှိရင်ပြီးသွားတဲ့ဆိုလို့ရှိရင် ဗီဒီယိုရက်ကော့ဘောเนาะဗီဒီယိုရက်ကော့ရှိတယ်အဲ့ဒီဗီဒီယိုရက်ကော့ကကြတော့ကျွန်တော်တို့ကြိုက်တဲ့အချိန်လေးလာရရတယ်ကြတော့အားတဲ့အချိန်လေးလာလို့ရတယ်ဒါနဲ့အဲ့တော့အဲ့ဗီဒီယိုပဲလေးလာမကုန်းဘူးဗီဒီယိုပဲလေးလာပလက်ပြတ်ဗီဒီယိုပဲလေးလာလေးလာလို့ရတယ်ဒါပေမဲ့ဗီဒီယိုရက်ကော့ကဒီနေ့ကိုကျွန်တော်တို့အနည်းဆုံး၅ဘုံလောက်တော့မဖြစ်မနေကြည့်ပြရမှာဖြစ်တယ်၅ဘုံမနိုင်
And all general to tip yame, and all to B5 or no, and B5 DA net of 5. And the other general the FWD ma theme project labor. Generally, portfolio labor, no, Dali, go to FWD ma, Tabido, the Tayama Pide, Tilobos and Yoko General G, Mamma, Tilobos and Miji, Rotarugo, Alo de Mima Pide, or Dari Bellas or Mapi de U, or Parishi did a solution, the Wa Canalino, S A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 dima, passing a portfolio leadership, Dali de Gulebe, Tadaru and in a Sapido, Lilayama, Chivare, no, Mabu. The data of passing the portfolio level, no, Dali de Gotadaro, Sabiro, Yama Pide, Daza Koya, Matadaro, and in a soba, Guago Ye like the approach up in a coupi, Wabi Banya, Tareka, Dago de Saco, Punide, Tabiro, and no shouted a Kama Solution, Dalure, Rotato, Gobuni de Gadi Bromema, the Ye Care Experience Balashi Dale, Major Care Project, Piavala, Solution, Jonoga Daru, Piama Pide.
เนาะဒီမှာဆိုလို့ရှိရင်ကျွန်တော်ရေးခဲ့တဲ့ project တွေပါအဲ့ဒီ project တွေကိုပြလိုက်အဲ့ဒါဆိုလို့ရှိရင်အဲ့တော့ကို portfolio ကကြတဲ့ဒီအပဲပြောရရင် CV CV ပုံစံလို့ CV မဟုတ်နော် CV ထဲတော့ asset မြစ်တယ်ဟုတ်တယ်နော် CV ထဲတော့ asset မြစ်တယ်ဆိုတော့ဒီမှာဆိုလို့ရှိအများကြီးစစ်ကျွန်တော်ရဲ့နာမည်ကဘာဖြစ်တယ်ညာဖြစ်တယ်ဘယ်နာမှာအလုပ်လုပ်တယ်ဒီဘက်တက်ကတူမှာတက်ပြီးတက်ခဲ့တယ်မတက်ခဲ့ဘူးကျွန်တော်ရဲ့အကြောင်းကဘာလဲကျွန်တော်ရေးခဲ့တဲ့ project တွေကဘာလဲကျွန်တော်ကို client တွေကဘယ်လိုမျိုးဒီ recommend ပေးကြတာလဲပေါ့နော်ဘယ်လိုမျိုးအားထားကြတာလဲစသဖြင့်ဒီမှာ blog တွေလည်းပဲရှိသေးတယ်ဒါလေးတွေကိုကျွန်တော်ကဒီမှာဆိုလို့ရှိကျွန်တော်ကိုစစ်သွဲရမယ်ဘာညာတတကစသဖြင့်ဒါတွေအားလုံးကိုကျောက်သားတို့အနေနဲ့တယောက်တစ်ခုစီကျွန်တော်ဒီတင်တန်းပြီးွားလို့ရှိရဒါလေးတွေကိုကျွန်တော်ကိုပြန်ပြီးတော့ပြန်ရေးပေးရပါမယ်အဲ့ဒီမှာမှလိုအပ်တဲ့ external တွေကျောက်သားတို့ဘာသာကျောက်သားတို့ရေးစစ်ချင်တဲ့ project တွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်ကိုစစ်သွဲပြီးတော့ဒီ mail လိုက်လို့ရတယ်အဲ့ဒီမှာမှကျောက်သားတို့ကဒီတပတ်တစ်ခါပေါ့နော်အဲ့တော့တင်တန်းတက်လို့ပြီးွားပြီးကျွန်တော်တင်တန်းက live တိုင်းနော် live တိုင်းဆိုတာကတစ်ခါ join နေဆိုလို့ရှိရင်ပြီးွားပြီတစ်ခါ join ပြီးွားတော့နောက်တစ်ခါဘယ်တော့မှထပ်ပြီးတော့ join ကြရမလို့အဲ့တော့ update တွေကြိုက်ဘယ်လိုလုပ်မှာလဲ update တွေအတွက်ကစစ်မပူနဲ့ကျွန်တော်တပတ်တစ်ခါကျောင်းသားတို့ကို meeting ခေါ်ပေးတယ်အဲ့ဒီ meeting မှာဘာတွေက update တိုးွားတာလဲဘာတွေသိကျင်တာလဲကျောင်းသားတို့ဘာတွေဆက်ပြီးတော့သိစေချင်တာလဲအဲ့တော့လို့လို့ရှိရင်ဘွဲ့တွေလိုအပ်လားစသဖြင့်ဒေတော်မျိုးအကြောင်းအရာတွေကိုကြားသားတို့ရှိကမေးလိုက်မယ်ဒါဆိုလို့ရှိရင်တပတ်တစ်ခါရဲ့ meeting မှာဒါကိုဆက်ပြီးတော့ဒီဆွေးနွေးပေးပါတယ်ပေါ့နော်ဒါလေးတွေလည်းပဲရှိပါတယ်အဲ့တော့ error လေးတွေတက်လာတဲ့အခါမှာ zone နဲ့ဖြည့်ဆည်းလို့ zone နဲ့ဖြည့်ဆည်းပေးတယ်လို့ဒီနောက်ထပ်ဘာတွေရှိသေးလဲဆိုတော့ any days တို့ဟုတ်တယ်နော်ပြောလို့ရှိရင် coping တို့အခုလိုမျိုး git hack တွေကို coping လုပ်ပြီးတော့ပို့ပေးလိုက်တဲ့ပုံစံမျိုးတွေစသဖြင့်ပေါ့နော်ဒါလေးတွေအားလုံးကိုကျွန်တော်တို့ဒီအတန်းမှာတစ်ခါတည်းဆွေးနွေးပေးပြီးသားတခါတည်းထည့်တာပေးပြီးသားဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့အတန်အတော်မယ်ဟုတ်တယ်နော်အတန်အတော်မယ်ဘယ်လောက်ကြမှာလဲဘယ်လောက်ကြမှာလဲဆိုလို့ရှိရင်တော့ကျွန်တော်ဒီ FWD video record ပေါ့နော် video record မူရင်းဈေးနှုန်းနော် lower promotion မရှိဘူးမူရင်းဈေးနှုန်းကကြတော့6000ဖြစ်ပါတယ်အဲ့ဒီ6000မှာမှဒီတကယ်လို့ SMS ပေးဘူးဆိုလို့ရှိရင်ကျွန်တော်တို့တပွဲစီသွားပြီးတော့ခွင်သွင်းလို့ရတယ်ပေါ့နော် promotion ကလည်းပဲကျွန်တော်အမြဲတမ်းလုပ်ပေးပါရမယ်။တေတော့မတေချဘူးပေါ့နော်။အမြဲတမ်းတွေးနေလို့မရဘူး။ဇင်းတော်ကလည်းပဲဒီတိုင်းရှိတယ်လို့မြင့်သွားချင်လဲမြင့်သွားမယ်။နှိပ်သွားချင်လဲနှိပ်သွားမယ်။ promotion တွေလည်းရှိတယ်ဒါပေမဲ့အခုလောလောဆယ်ကကျတော့ promotion ရဲ့ကာလကတော့ကုတ်သွားပြီပေါ့နော်။ကုတ်သွားပြီဖြစ်တဲ့အတွက်ကြောင့်သားတို့ promotion နဲ့တော့ join လို့ရမှာတော့မဟုတ်တော့ဘူး။အဲ့တော့မူရေးဇင်းတော်ဖြစ်တဲ့6000နဲ့ပဲကြောင့်သားတို့ဒီ join ရမှာဖြစ်ပါတယ်။နောက်တစ်တစ်စက်အနေနဲ့ဟုတ်ပြီ။ကြောင့်သားတို့ကသာဇောကိုသွားပြီးတော့ဒါကြောင့် re ပေါ့နော်။ဒါရီကခဏလေးထားတာလဲအဲ့တော့ဇောနဲ့သွားပြီးတော့တင်မယ်ဆိုလို့ရှိရင်မူရေးစင်းတော့က8000ဖြစ်တယ်အဲ့ဒါကိုမှမ sorry မူရေးစင်းတော့ကတည်တည်ပေါ့နော်အဲ့ဒါကိုမှမှကျွန်တော်ကဒီ8000နဲ့ထားပေးထားပါတယ်အဲ့တော့8000နဲ့ထားပေးထားတာပေါ့နော်အဲ့ဒီမှာကျောက်သားတို့အနေနဲ့ဘဲချေအားတာလဲဘာညာအားတာလဲဆိုတော့ဒီမှာသွားပြီးတော့ဒီလေ့လာလို့ရပါတယ်စနေတနေ့ကိုတင်အားတာလားစနေတနေ့ကိုညမှာမှစနေကနေ17နာရီထို့ဒီအသိနာပေါ့နော်အဲ့တော့စနေတနေ့ကိုပြန်မှာစောစောအားတာလားနေ့လဲအားတာလားညအားတာလားဒါအချိန်မျိုးကိုသွားပြီးတော့ join လို့ရပါတယ်ပြီးပါလို့ရှိရင် Monday to Friday အဲ့ဒီ package တွေလည်းပဲရှိပါသေးတယ်ပေါ့နော်ဘဲချေအားတယ်လဲကိုအားတဲ့အချိန်ကိုဒီနံပါတ်လေးပို့ပြီးတော့ဒီနံပါတ်လေးရေးပြီးတော့ကျွန်တော်ကိုလာပြီးတော့လာ join လို့ဒီဆက်သွယ်လို့ရပါတယ်ပေါ့နော်အဲ့ဒီခါကျရင်ကျွန်တော်ကဒီမေးပါမယ်ပေါ့နော်ဘယ်တိုင်းလေး join မှာလဲဘာညာတရကဒါလေးတွေ join မှာဖြစ်ပါတယ်အဲ့တော့ပြီးပြီးွားပြီဆိုလို့ရှိရင်ညသားတို့နဲ့ friend and ကကြတော့အဆင်ပြေသွားပြီပေါ့နော် friend and ကကြတော့အဆင်ပြေသွားပြီအဲ့တော့နောက်ထပ်အတန်းအနေနဲ့ဘာတွေရှိသေးတာလဲဆိုလို့ရှိရင်အခုက friend and ဖြစ်သွားပြီမလားအဲ့တော့ friend and ပြီးွားဖြစ်တဲ့အတွက် begin တွေလည်းပဲရှိပါသေးတယ် begin တွေကကြတော့ဒီနောက်ထပ်ကျွန်တော်ဆက်ပြီးတော့ဆွေးနွေးပေးပါမယ်အဲ့ဒီမှာ addition နဲ့အနေနဲ့ပေါ့နော် react အတန်းလည်းပဲရှိပါသေးတယ်အဲ့ဒီ react မှာမှဒီ web address ရေးပါမယ်ပေါ့နော်ကျွန်တော်ကပထမဦးစားနေတဲ့ web address ရေးမယ်ပြောရလို့ရှိရင်ဒီ application တွေရေးပါမယ်ပေါ့နော်ကျွန်တော်ဒီ Facebook လိုမျိုး application တွေကိုကျွန်တော် YouTube လိုမျိုး application တွေရေးပါမယ်အဲ့တော့အတူပုံစံတိုက်တော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီ project တစ်ခါရေးတဲ့အခါမှာဆိုလို့ရှိရင်ဘာတွေတွေကိုထည့်လိုက်ချင်အားပဲကျွန်တော် list တွေမှာဘယ်လောက်အသုံးဝင်တာလဲစသဖြင့်အဲ့လိုမျိုးကျွန်တော် mobile phone မှာတုတ်တဲ့ application တွေကိုရေးရမှာဖြစ်တယ်အဲ့တော့ mobile phone ဆိုလို့ဒီ android ပဲမဟုတ်ဘူးနော် ios ပါပါတစ်ခါတည်းရေးလို့ရပါတယ်အဲ့ဒီတွေဆိုမလို့ကျွန်တော် react ကိုလည်းပဲနောက်ထပ်ထပ်ဖွဲ့ဖို့ရှိပါသေးတယ်ပေါ့နော်ထပ်ဖွဲ့ဖို့ရှိပါသေးတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ promotion off data တို့ဘာလို့ညွှန်ရှိသေးတယ်ဒါကြလည်းပဲအမြဲတမ်းမ off ပါဘူးကျွန်တော်ဒီ off data ဆိုလို့ရှိရင်ပေးမှာတွားပြီးတော့တခါလေးကြီးညာပေးပါတယ်ဟုတ်ပြီနော်ဆိုတော့မူရေးစင်းတော့ကတော့အားလုံး6000ကြီးပဲဟုတ်တယ်နော်မူရေးစင်းတော့ကတော့အားလုံး6000ကြီးပဲဆိုတော့ဒီကြာသားတို့အနေနဲ့ fret word development နဲ့ပတ်သက်ပြီးတော့သဘောပေါက်နားလည်မယ်လို့ထင်ပါနေသိစင်တာလေးပဲဖြစ်ဖြစ်နောက်ထပ်ထပ်ပြီးတော့နားမလည်တာတွေပဲဖြစ်ဖြစ်ကျွန်တော်ကို page မှာဖြစ်ဖြစ်ဒီ messenger မှာပဲဖြစ်ဖြစ်ပေါ့နော်လာပြီးတော့ဒီလာမေးလို့
ရှားပါတယ်ကဲဒါဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်တို့နောက်ထပ်ဘာလို့ဒီအက်ဒီရှင်နဲ့အနေနဲ့ထပ်ပြီးတော့ရှိသေးတာလဲဆိုတော့ကိုဒီနောက်ထပ်ဗီဒီယိုတွေဗီဒီယိုတွေဗီဒီယိုတွေမှာထပ်ပြီးတော့ဆွေးနွေးပေးပါမယ်ကြောက်သားတို့ကျွန်တော်အတန်းမှာရှိတယ်ဒီကြောက်သားတွေရဲ့ပေါ့နော် project တွေကိုကြည့်စီချင်းနေကျွန်တော်ကိုဂျင်းတင်တဲ့လို့ထင်တဲ့လူတွေကလည်းပဲရှိသေးတယ်เนาะကျွန်တော်တို့ဘာမှမပြောပါဘူးတယ်မလားစားစားလေးလာတာဆိုတော့ဒါကြီးအရေးကြီးတယ်မဟုတ်လို့ဆိုလို့ရှိရင်ကိုကဂျွိုင်းလိုက်တယ်ဂျွိုင်းပြီးတော့ ဒီပါစတူဒီယိုပရောဂျက်အဲ့တော့အဲ့ဒီစတူဒီယိုပရောဂျက်မှာကျွန်တော်အတန်းမှာရှိတဲ့ကျောင်းသားတွေကုတ်ကိုဒီအထဲမှာဘာတွေရေးထားရလဲဟုတ်ပါဘူးဒီဘသူကဘယ်လိုပရောဂျက်မျိုးကိုရေးထားရလဲဒီမှာတော်ပြီးတော့လေ့လာလို့ရပါတယ်ဒီထဲမှာကျတော့ပရောဂျက်ကတိတ်ပြီးတော့မရှိသေးဘူးဘောနော်တချို့ကျောင်းသားတွေကအလုပ်တစ်ဖက်နဲ့ဆိုတော့ဒီဟိုဟာလေးတွေဒီနည်းနည်းလေးလိုသေးတာမျိုးတွေလည်းရှိတတ်ပါတယ်
di tua biro di lila lu jawab ada. Di mana amiaji si badinya video free ini ni mana di mana amiaji si badinya kesuruh. YouTube ya wah ni dia kat jalur dalih bawa mana di mana logo dia kat sorry profile pesan dia kat dalih. So, hello, nama lu di mana? Hello, page kat jalur page di sebelah lagi bawa mana? Sorry, page kat jalur fb.co/digitator.io ba fb.co/digitator.io ma cha ta du du ye project du shi de chano di tin ne ba nya da ga chin nya le so lo shin di ma chin nya ba le ma no promotion do ba ro ya lo a mya ji di a ma shi ba le twa bi do twa ji lo ya ba de ke help da so lo shin no fret web development ne pat ta bi do cha ta du ti tai da du ye a lo sa sa bi do le la de du de a de sai ma pu ba ne chano di ho cha ta du du ye ba wa ka ni bi do tet la da phit de a de ba niya ma ba de lo at da le sa ta phit da de a lo ko chano yin a tan ma da ka de di phit bi twa pho shi ba de a lo sai do ma pu ba ne di join da join bo no a lo help bi ဒါဆိုလို့ရှိရင်တော့အားလုံးကျေးဇူးတွေပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါအဲ့တော့ဒါတဲ့နေ့လေးတွေပိုင်ဆိုင်နေပါတယ် safe stay safe saver အားလုံးတတ်တာ